Hello, welcome back everybody. Basic Computer Networking Tutorial 16. The tutorial ma peer tutorial 15 နဲ့ဆက်ဆက်မှုရှိတယ်။ Peer tutorial မှာ peering ဆိုတော့ကျွန်တော်လေ့လာခဲ့တယ်။အဲ့တော့အဲ့ဒီမှာနည်းနည်းလေးထပ်ပြီးတော့လေ့လာကြည့်အောင်။အဲ့မှာကျွန်တော်တို့ peering ကိုလေ့လာပြီးတဲ့အခါမှာတော့ဘာသိရမလဲဆိုလို့ရှိရင်ဒီ terms 3ခုကိုသိရမယ်။ provider, customer and peer. အဲ့တော့ okay ဘာမှမခက်ဘူးလေလေးပဲ။ provider နဲ့ customer ကိုကျွန်တော်အရင်ရှင်းပြမယ်။ provider တကယ်တော့ internet service provider ပဲ customer ဆိုတာအကယ်၍ကျွန်တော်တို့ဒါမှမဟုတ် companies တွေအဲ့တော့ provider တနည်းဖြင့်ပြောလို့ရှိရင် typically someone you pay money to ကျွန်တော်တို့ကသူ့ပတ်စံပေးရတယ်သူကဘာလို့ပေးလဲဆိုရင်ကျွန်တော်တို့တွားခြင်းနေရာတွေကို like ပို့ပေးတယ် internet မှာ so routing your packets to and from the entire internet a customer ကတော့ someone who pays you money ဟုတ်နော်အဲ့တော့နောက်တစ်ဒီမှာ user မှာပါလဲဆိုရင်တည့်ရမှာ peer peer ဆိုတာပါလဲဆိုရင်ခုနကကျွန်တော်ပြောတယ် to internet ဒီ spider web လို့ပဲ internet service provider content provider တခုနဲ့တခုကချိတ်ဆက်ထားတယ် spider web လို့ပဲ so two networks who get together and agree to exchange traffic အဲ့တော့ကျွန်တော်ပြောတဲ့နိုင်ငံတိုင်းမှာ ISP ရှိရယ်အဲ့ ISP မှာသူ့နိုင်ငံမှာသူ့ရဲ့ကိုယ်ပိုင် IP address တွေသူတို့ရှိမယ်အဲ့ IP address တွေတယောက်နဲ့တယောက် exchange လုပ်ဖို့ဒီနေ့ဖြစ်အဲ့ဒါကို internet traffic လို့ခေါ်တယ်အဲ့ဒါကို ISP တခုနဲ့တခု exchange လုပ်ရင်းနဲ့ computer ကဘာကြီးက internet ကိုချိတ်ဆက်ထား right so အဲ့တော့ peer ဆိုတာကအကျဉ်းမြင့်အပြင် typically for free သူတို့ကတယောက်နဲ့တယောက် free exchange လုပ်ကြတယ် okay example ကြည့်ကြည့်အောင်ဒီမှာဆိုရင်ကျွန်တော်ကဆိုပါစို့ကျွန်တော်ကမြန်မာနိုင်ငံမှာရတနာမွန် teleport ကိုတုံးတဲ့ customer တယောက်ဆိုပါစို့ okay ရတနာမွန် teleport က AS139 က provider ဒီမှာကြားကျွန်တော်ပေါ့ဆိုတော့ဒီနားလေးမှာအဲ့တော့သူကဘယ်သူနဲ့ peer လောက်ထားလဲဆိုလို့ရှိရင် AS131.131.322 နောက်ကမြောက် Post and Telecom ဟုတ်ပြီနော်အဲ့တော့ကျွန်တော်က Facebook သုံးနေဆိုပါစို့အဲ့တော့ Facebook ကလည်းသူ့မှာသူ connect လုပ်ထားတဲ့သူရှိမှာပဲဒီမှာကြည့်မယ်ဆိုရင်ဒါ Facebook right Facebook ရဲ့ ASD 32934အဲ့ဒီမှာဒီ graph ကိုသွားကြည့်မယ်ဆိုလို့ရှိရင် AS32934 Facebook ကဘယ်သူနဲ့ချိန်ထားလဲဆိုရင်ဒီမှာအများကြီးနဲ့ချိန်ထားတယ်အဲ့ဒီမှာ3491နဲ့ peer လောက်ထားတယ်အဲ့နဲ့အတူတူ2914 entity America နဲ့ချိန်ထားတယ်အဲ့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင် MPT နဲ့ချိန်ပြီးတဲ့အခါမှာ2914 entity America နဲ့ချိန်ထားတယ်အဲ့လိုနဲ့ဆက်ဆက်ပြီးတော့အကုန်လုံးက internet ဆိုပြီးတော့ချိန်ထားတယ်အဲ့ဒါကြောင့်မို့ကျွန်တော်ကဒီကနေပြီးတော့ Facebook သုံးတဲ့အခါမှာဒီ ISP တိုင်းအကုန်လုံးဖြတ်ပြီးတော့ Facebook ကိုရောက်လာအဲ့လိုမျိုးအကြမ်းမြင်နားလည်လို့ရတယ် so အဲ့တော့ peering ဆိုတာကိုသဘောပေါက်ပြီလို့ညွှန်နေပါတယ် so အခုဒီမှာဆိုရင်သိရမယ့် concept ဒီ provider customer and peer thank you very much everyone see you on the next tutorial